င်ရိုက်ဆက်ရှင်တော့မှာရိုက်ရတယ်အဲရှူတင်ရိုက်ဆက်ရှင်ရိုက်တယ်အဲခါတလို့ရှင်လက်ပေါ်ယူဖိုတိုရှူတင်လေးပါတယ်ဆိုတော့တမီးကိုပေါ်လာတယ်အဲပိစားမရှိဘူးရှူတင်လက်မရှိတယ်ဆိုတော့ကျွန်တော်တမီးကိုထားခဲ့တယ်အင်းလူအေးစစ်နေရမယ့်နေရာမျိုးဆိုလို့ရှင်တော့ပေါ်လာတယ်အဲ့ဒီတော့အောက်ဘူးပြန်မနေအောင်ဆိုပြီးပေါ်လာတော့အဲ့မှာကလေးတွေနေတယ်အိတ်ကားနေရာလေအိတ်ကားနေရာလေမှာ chiming နဲ့ပတ်သက်ပြီးတော့ပထမဆုံးမှာဒီကိစ္စကံကျူတော်ကိုတာဆင်းတယ်မှာနေမှာဟန်လိုက်တယ်အမပညာဘလို့လူမှုအကျိုးပြုပြန်လုပ်အောင်မလဲလို့စဉ်းစားတဲ့အချိန်မှာအမကလည်းအဲ pride ကအဲ့လိုလုပ်နေရဖြစ်တဲ့အတွက်ကြောင့်အမကလည်းငါတက်တာအမှုပညာပဲတက်တယ်အဲ့ဒါတက်တဲ့အမှုပညာနဲ့အမဘလို့ပြန်ကျိုးပြုပြန်ရမယ်ဆိုတော့စိတ်ကူးနဲ့အမဒီကောင်ရိုက်လိုက်တယ်ရိုက်လိုက်ပြီးတဲ့အချိန်မှာဒီ chiming အဲကဘာကြောင့်ဖြစ်တာလဲအဲဘလို့ကာကွယ်ရမလဲဘလို့ကလေးမှာဖြစ်တတ်နေဘလို့ဘွားတွေမှာဖြစ်တတ်နေဒါလူတွေမှာမကောင်းတဲ့ပြည်ဆိုတာအကျိုးမပါအောင်ဒါလူတွေမှာပညာပိနေတယ်မှာရိုက်ခဲ့တဲ့ဝတ္ထုဇာညောဆိုလို့ရှိရင်ပုတ်ကောင်းတွေထွက်တတ်အောင်ဇာညောရေးဆရာအောင်မှာပြောပြီးတော့ရှင်းခိုင်းတယ်ဘလို့မျိုးနဲ့ကြိုးစားတယ်ရိုက်ခဲ့တယ်ဘာမှချက်နောက်ကွာကျတော့အဲ့လိုမျိုး pride တွေလုပ်နေတယ်အမကခရီးရှင်ရှိတာလည်းအမကူဆောင်ဆောင်နေတာအမအတွက်ကင်းရလို့လာတယ်လိုလာရတဲ့အမဒီငါရရုပ်ရှင်ကနေကတိပို့ဆိုတာတိတ်ထောင်တဲ့ချိန်ကိုရေးနေတာရင်းနှီးထားတာဒီကကအမအမြင်ရင်းနှီးချမ်းသာအောင်ဒီကားထဲမှာအမကတော့အော်ပညာပေးအနေနဲ့ပြည်သူတွေနဲ့ကြည့်လိုက်တဲ့ဆိုပညာရပါစေတော့ဆိုတဲ့အနေနဲ့အမကေဟာဆောက်မဲ့ပတ်စံအောင်မှာရုပ်ရှင်ကရက်တယ်အဲ့အချိန်မှာအမဒီလိုပညာရုပ်ရှင်ကကိုရိုက်ပြန်တယ်အမကေဟာဆောက်နိုင်တော့တိတ်ထောင်မကုန်ပါဘူးနော်အဲ့တော့အမကဒီဟာကိုဖြစ်ပါစေတော့ဆိုစေနဲ့အမကဒီဟာကိုရက်လိုက်ပြည့်ရဲ့အချိန်မှာဒီကားကအခုချိန်ကြီးစင်နာကတော့ကြည့်ပြီးပါစင်နာတော့ကြာပြီးပါပြီအမရုံတွေရဲ့ကိုစောင့်နေရတော့အလှည့်ကြပဲစောင့်ရတော့အဆိုးဆိုအမနောက်မှဆိုင်တဲ့ကားတွေတို့တော့မဲတဲ့ကားတွေရုံတွေပြီးပြီးသွားပြီဆိုတော့အမှန်လေဆိုရင်တော့ပညာပေးကောအရင်ဆုံးတော့ပြီးတင်ပေးတင်တယ်လို့ထင်တာပေါ့နော်အဲ့တော့စီးပွားရေးမှာစီးပွားရေးဆန္ဒအလုပ်လုပ်နေလို့ရှိရင်စီးပွားရေးအနေနဲ့တော့ချမ်းသာမယ်တန်းမြေတို့တော့မဟုတ်ဘူးအဲ့အမကတော့အဲ့လိုအဲ့အတွက်ကြောင့်မလို့ပညာကိုပုံရိပ်ပေးချင်တဲ့အစီအစဉ်နဲ့အမလူလူတင်ပေးလိုက်တယ်ဆိုတော့ညီမရဲ့အမတို့အကားပြီးအများကြီးလူတင်လိုက်ရက်ရချင်းအပြည့်ပေါ့နော်သူကပုံရောင်း pride အနေနဲ့တင်ပေးလိုက်တယ်ဆိုရင်တော့အမကသူများရဲ့အသိပညာလည်းရတော့အမကခလေးတော့လည်းနားကိုယ်တိုင်လည်းရအောင်အဲ့ဒီတော့အမစင်ကောင်ဒါမဲ့အဲ့ဒီကတန်းစီရမယ့်ရက်ကိုဆောက်နေပါတယ်ဒါအဲ့တော့အမတကယ်ကြီးခွန်စင်နိုင်ပြောပြနေတယ်သူတော့မှဒီမောင်ဝင်သမန်းကြောင်ဟလာ၄နှစ်လား၅နှစ်လားသူဆောက်နေရလားသူကလေးလေးကအဲ့ရမှာမွေးလာရင်ခလေးလေးကိုသူဆွဲပြီးတော့ lesson me pressure တက်လာတယ်အဲ့ချိန်မှာကလေးလေးက၄နှစ်လား၅နှစ်လားရှိနေပြီးတော့သူတော်ရှိမှသူဖြစ်ခဲ့တာငါတကယ်ချင်း final ဆိုပြီးတော့အမအဲ့စိတ်နဲ့ပဲစောင့်ပါဟိုဒီကဟိုရမ်းရမ်းမှန်ရင်တော့မနေဘူးငယ်ချင်းဘယ်လောက်ပဲကြာကြာဘာလို့ဆိုတော့အမတို့ကဟို totally ကိုကြိုက်ထားရတဲ့အတွက်ကြောင့်မျိုးဟို fashion ကဒိတ်အောင်ဆရာလို့ရှိတယ်အရန်ခစ်ဆန်တဲ့ဘောင်းကိုကြိုက်ထားရင် fashion တွေတယောက်သွား makeup တွေတယောက်သွားဆက်ရှိတယ်အမတို့ကဗမာခုဗမာဆန်တဲ့ဟာမျိုးကြိုက်ထားတော့ fashion ဒိတ်အောင်ဆရာလို့ရှိတယ်အရန်ကအမတို့တချင်းဆိုပေါ့စီးပွားရှာမှာပေါ့အဲဒီကျမဒီအစမပျော်ကြပါခေးကြပါပေါ့အဲ့နဲ့ပြောင်းလို့ကြပါနဲ့အစပျော်ပြီးသွားလို့ရှိရင်ပြက်လည်းဖြစ်လာမှာဆိုလို့ပျော်ပြီးသွားရင်စက်ပြက်နေမှာဆိုလို့ရှိရင်လက်ဒီကိုကြပါပြီးဖြစ်တဲ့အတွက်ကြောင့်တော့ဒီဇိုင်းနဲ့ဒီစိမ့်နေစရာရှိလို့ရှိရင်ဆင်းချလိုက်ပါဒီနေ့ဒီကျမတို့တက်တယ်ကွာအဲတချင်းလာဆိုပြနေမှာပါဘာမှမနေနေရမပြောရဘူးဘာလို့လဲဆိုတော့အမငွေငွေကြီးကအသက်18နှစ်သဘောမိလောက်ပြရလေအမအလူပညာလည်းပဲလုပ်လာတော့အဲ့ဒီကြမ်းအမတချင်းဆိုအကြမ်းဆိုပတ်စံရှာရမယ်စီးပွားရှာရမယ်ပဲဘာလို့အမအိမ်မှာအိမ်တော်ကြီးဖြစ်နေအောင်အိမ်တော်ကြီးဖြစ်တဲ့အတွက်ကြောင့်မလို့ပတ်စံပြီးလို့ရှာပြီးတော့ကို့မိသားစုကိုလည်းရှာကျွေးရမယ်ပဲကောင်းမှမှရှိရယ်ဆိုတော့မပြောတတ်ဘူးအငငယ်တော့ကလေးဘွားတော်ကတော့မိသားစုလည်းရေပက်ခံထွက်တာတော့ရှိနေတယ်ပြီးတော့အမမင်းသမီးမလို့ရင်လည်းအမမနဲ့တည်းမသွားရအောင်အော်အရင်အမတို့အရင်မိသားစုနည်းနည်းလေးရှင်းလို့ဆန်တော့မတက်ဒီမှာတော့ပတ်တာတို့ကဲရတော့မရအောင်အဲ့တော့မင်းသမီးလုံးမှတာလည်းမန်တက်ရောက်တယ်လို့ခေါ်ရမယ်ကျေးဇူးတင်ရမယ်အဲ့တော့မင်းသမီးလုံးတော့စင်ပေါ်မှာရှင်းဆိုလို့ဝင်ရတယ်ရေပက်ခွင့်ရတယ်ပျော်ဖို့ကဲဖို့ရတယ်ပေါ့နော်အဲ့လောက်ပါပဲဒီကတော့ပတ်စံတချမ်းဆိုရင်ဥမိဘကိုပတ်စံလို့ရှာပေးရမယ်အဲ့ဒါမလဲ